မင်္ဂလာပါရှင် DVB ရုပ်မြင်သံကြားရဲ့ည8:00 နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါတော့မယ်ရှင်2021ဖေဖော်ဝါရီလ1ရက်အာဏာသိမ်းချိန်ကစလို့မြန်မာစစ်တပ်ကနေပြီးအရက်သားပြည်သူတွေပေါ်အထူးသဖြင့်အမျိုးသမီးတွေနဲ့ကလေးငယ်တွေပေါ်ကြည်ကြည်ပြည့်ပြည့်နဲ့စနစ်တကျတိုက်ခိုက်လာနေမှုကြောင့်လူခွင့်ရေးတွေကိုဆွဆွရွရွချိုးဖောက်လာနေမှုအပေါ်ပြင်းပြင်းထန်ထန်ရှုတ်ချလိုက်တယ်လို့ကုလသမဂ္ဂအထွေထွေတွင်းရေးမှူးချုပ်ရဲ့ပြပခအတွင်းလိန်ပိုင်းကျန်းဖတ်မှုဆိုင်ရာအထူးကိုယ်စားလှယ်ပါမီလန်ပက်တန်ကကြေညာချက်တရက်ထုတ်ပြန်ခဲ့ပါတယ်။ထိန်းသိမ်းရေးနေရာတွေမှာလိန်ကျန်းဖတ်မှုနဲ့ပတ်သက်တဲ့စီရင်ခံစာတွေကအရန်ကိုစိတ်ပျက်စရာကောင်းပြီးမျိုးသမီးတွေပေါ်ကျန်းဖတ်မှုပုံစံအလုံးကိုအဆုံးသတ်ဖို့တောင်းဆိုလိုက်ကြောင်းနဲ့ဆွဆွဲချက်စီရင်ခံစာတွေကိုလွတ်လပ်စွာစုံစမ်းစစ်ဆေးဖို့အတားအဆီးမရှိဝင်ရောက်နိုင်ဖို့အထူးကိုယ်စားလှယ်ပါမီလာပက်တန်ဟာ2018ခုနှစ်ဒီဇင်ဘာလမှာမြန်မာအစိုးရနဲ့ကုလသမဂ္ဂတို့ကြားပြပခအတွင်းလိန်ကျန်းဖတ်မှုများကိုဖြေရှင်းဖို့နဲ့ကာကွယ်ဖို့ပူးတွဲကြေညာချက်ကိုလက်မှတ်ရေးထိုးခဲ့ပါတယ်။မြန်မာနိုင်ငံဟာအမျိုးသမီးများအားခွဲခြားဆက်ဆံမှုများအားလုံးပပျောက်ရေးသဘောတူစာချုပ်ဖြစ်တဲ့စီတော့ကိုလက်မှတ်ရေးထိုးထားတဲ့နိုင်ငံဖြစ်ပြီးကြားမအခြေပြုအကြမ်းဖက်မှုတွေအတွက်ကာကွယ်ခြင်းစုံစမ်းစစ်ဆေးခြင်းတရားစွဲဆိုခြင်းအပြစ်ပေးခြင်းနဲ့ရောကြေးရအောင်စီစဉ်ပေးခြင်းတွေကိုလှုံ့ဆော်ပေးဖို့တာဝန်ရှိကြောင်းမြန်မာနိုင်ငံဆိုင်ရာကုလသမဂ္ဂအချက်လက်ရှာဖွေရေးမစ်ရှင်မှမှတ်တမ်းတင်ထားတဲ့အတိုင်းတက်မတော်ဟာတိုင်းရင်းသားတွေနဲ့ဘာသာရေးလူနည်းစုအုပ်စုတွေကအမျိုးသမီးတွေကိုကျူးလွန်တဲ့လိန်ကျန်းဖက်မှုပုံစံတွေနဲ့လိန်ပိုင်းဆိုင်ရာတိမ်ညွတ်မှုနဲ့ကြားမရေးရာကွဲပြားမှုတွေပေါ်ခြေခံပြီးလူတဦးချင်းပေါ်ကျူးလွန်တဲ့လိန်ကျန်းဖက်မှုပုံစံတွေကအလွန်အမင်းစိုးရိမ်စရာဖြစ်နေတယ်လို့ဆိုပါတယ်ရှင်9 နှစ်အရွယ်ကလေးငယ်ကိုမိုးကုတ်အချုပ်ထောင်မှာချုပ်နှောင်ထားတော့ကထမင်းဝဲအောင်မကြွေးဘူးလို့တပိတ်ကောင်ဆောင်ကလေးဖခင်ဖြစ်သူကိုစိုးထေးကပြောပါတယ်ဒီသတင်းကိုတုတ္တချမ်းသာပေးပို့ထားပါတယ်ရှင်မိုးကုတ်အကျဉ်းထောင်မှာထိန်းသိမ်းခံခဲ့ရတဲ့မိုးကုတ်မြို့တပိတ်ကောင်ဆောင်ကိုစိုးထေးရဲ့9 နှစ်အရွယ်သမီးငယ်မတ်စုထက်ဝိုင်ဟာဇွန်လ30ရက်နေ့မှာအကျဉ်းထောင်ကပြန်လွတ်မြောက်လာခဲ့ပါတယ်သမီးငယ်စုထက်ဝိုင်ကိုကိုစိုးထေးစီရောက်အောင်တပိတ်လူငယ်တွေကပို့ဆောင်ပေးခဲ့တဲ့အတွက်သမီးငယ်နဲ့ပြန်တွေ့ခွင့်ရပြီလို့ကိုစိုးထေးကပြောပါတယ်သမီးငယ်စုထက်ဝိုင်ရဲ့ပြောဆိုချက်အရအကျဉ်းထောင်ထဲမှာကလေးကိုထမင်းဝအောင်မကြွေးသလိုရေချိုးတဲ့အခါအင်တာရေနဲ့ချိုးခိုင်းခဲ့တယ်လို့သိရပါတယ်။ကျွန်တော်တို့တနေရာနေပြီးတော့ကလေးကိုမေးရပါလေ။ပြီးတော့သူအထက်အကြောင်းတွေမေးလိုက်တယ်မျက်နှာတောင်းပြောင်းသွားပြီးတော့လေဘာမှမပြောတော့စကားမပြောတော့ဘူး။ဘာသူမေးရမယ်အဲ့လိုဆိုရင်ဆိုကျွန်တော်မမေးဘူးလေ။ဒါပေမဲ့ချော့ပြီးတော့မေးကြည့်တဲ့အခါတော့သူပြောလာတယ်ထမင်းဝအောင်စားရဖို့ပေါ်ထည့်ပါလေ။နောက်ရေချိုးတဲ့ခါကျရင်အင်တာဗျူးနဲ့ချိုးရတယ်တဲ့စစ်ကောင်စီကဇွန်လ23ရက်နေ့မှာကိုစိုးထေးကိုဖမ်းဆီးဖို့သူ့ရဲ့နေအိမ်ကိုဝင်ရောက်ရှာဖွေခဲ့ပြီးဝရမ်းတွေကတ်ခဲ့ပါတယ်။နောက်ပိုင်းမှာကိုစိုးထေးရဲ့ဇနီးတတိယနှစ်ဥပဒေကျောင်းသူသမီးနဲ့9 နှစ်အရွယ်သမီးငယ်မတ်စုထက်ဝိုင်တို့ကိုဖမ်းဆီးခေါ်ဆောင်သွားတာဖြစ်ပါတယ်။နေအိမ်တကားတွေကိုလည်းအကြမ်းဖက်ဖျက်ဆီးခဲ့တယ်လို့ပတ်ဝန်းကျင်မှာနေထိုင်သူတွေကပြောပါတယ်။တပိတ်ကောင်းဆောင်ကိုစိုးထေးကတော့တင်းရှောင်နေစေဖြစ်ပါတယ်။ဇွန်လ30ရက်နေ့မှာမတ်စုထက်ဝိုင်ပြန်လွတ်လာပေမဲ့မိခင်နဲ့အမဖြစ်သူကတော့မိုးကုတ်အကျဉ်းထောင်မှာအဖမ်းခံထားရဆဲဖြစ်ပါတယ်။သမီးငယ်မတ်စုထက်ဝိုင်ဟာအရင်ကတက်ကြွရှင်လန်းသူဖြစ်ပေမဲ့အကျဉ်းထောင်ကပြန်လွတ်လာချိန်မှာပုံစံပြောင်းသွားတယ်လို့ကိုစိုးထေးကပြောပါတယ်။ခရီးလဖဖဆုလုပ်ပြလာတယ်။မလို့တေဦးတမီးလို့ပြောတော့ခက်ပြီးခိုင်းနေလို့ဖြစ်ပြီးတော့ဘာမှမပြောတော့ဘူး။ကျွန်တော်တိတ်ကြွပြီးရှင်လန်းနေတဲ့ကလေးကဆိုအထက်အကြောင်းတွေပြောလိုက်ရင်သူအထုပုံစံတလို့ပြတော့ဟုတ်နော်9 နှစ်အရွယ်လူမမယ်ကလေးကိုအချုပ်ထောင်မှာဖမ်းဆီးခဲ့တဲ့အတွက်ကလေးငယ်မှာစိတ်ဒဏ်ရာတွေရသွားမှစိုးရိမ်တယ်လို့ကိုစိုးထေးကပြောပါတယ်။အမျိုးသားညီညွတ်ရေးအစိုးရရဲ့မှတ်တမ်းတွေအရစစ်ကောင်စီဟာအသက်18နှစ်အောက်ကလေးငယ်52ယောက်အထိပြစ်ခတ်တပ်ဖြတ်ခဲ့ပါတယ်။ကလေးငယ်တွေအပါအဝင်လူငယ်တွေကိုရိုက်နှက်ဖမ်းဆီးတာတွေလည်းအများပြားကျူးလွန်ခဲ့ပါတယ်။ဒီအမှုတွေကိုနိုင်ငံတကာတရားရုံးကရေးယူနိုင်အောင်ကြိုးစားဆောင်ရွက်နေတယ်လို့ NUG အစိုးရတာဝန်ရှိသူတွေကပြောဆိုထားပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါမြန်မာစစ်ကောင်စီဟာတက်ကြွလှုပ်ရှားသူများနဲ့သတင်းတောက်တချို့ပါဝင်အကျဉ်းသားတွေကိုဇွန်လ30ရက်နေ့ဗုဒ္ဓဟူးနေ့မှာအကျဉ်းထောင်တီတီကနေပြန်လွှတ်ပေးလိုက်ပြီးတနိုင်ငံလုံးတိုင်းတာနဲ့လူပေါင်း2000ကျော်လောက်ရှိတယ်လို့ပြောပါတယ်။ညနေပိုင်းမှာတော့နိုင်ငံတော်ဝန်ရှိအကျဉ်းထောင်တွေကနေဆန္ဒပြသူ2296ဦးလွတ်မြောက်ခဲ့တယ်လို့စစ်ကောင်စီရဲ့သတင်းပြန်ကြားရေးအဖွဲ့ကပြောပါတယ်။အခုလွတ်ပေးလိုက်တဲ့အကျဉ်းသားတွေဟာဆန္ဒပြပွဲမှာပါဝင်ခဲ့ကြပေမဲ့အကြမ်းဖက်မှုမှာမပါဝင်သူတွေရာဇဝတ်မှုတွေကိုကျူးလွန်ခြင်းမရှိသူတွေနဲ့
အတိတ်ကရုံးကိုဥဆောင်သူမဟုတ်တဲ့သူတွေကိုပြန်လွှတ်ပေးတာဖြစ်တယ်လို့ကျန်ကြားရေးဝန်ကြီးဌာနဒုတိယဝန်ကြီးဗိုလ်ချုပ်စောမင်းထွန်းကတရုတ်နိုင်ငံရဲ့ရှင်ဟွာသတင်းဌာနကိုပြောပါတယ်။ပြန်လွတ်လာသူတွေထဲမှာစစ်တပ်ကိုစန့်ကျင်ဆန္ဒပြမှုသတင်းတွေကိုပေးပို့ခဲ့ကြလို့ထောင်ချခံရတဲ့သတင်းတောက်တွေလည်းပါဝင်ခဲ့ကြပေမဲ့တချို့တက်ကြွလှုပ်ရှားသူတွေနဲ့သတင်းစာနယ်ဇင်းသမားတော်တော်များများကိုတော့ထောင်ချထားဆဲဖြစ်ပါတယ်။ထောက်သွင်းကျင်းချခံထားရသူအများစုကိုအများပြည်သူဆိုင်ရာရာဇဝတ်ပြစ်မှုတွေနဲ့တရားစွဲထားပြီးသတင်းတောက်တွေကိုတော့သတင်းအတုဖြန့်ချီမှုနဲ့အထူးစွဲချက်တင်ထားတာပါ။နိုင်ငံရေးအကျဉ်းသားအများစုဟာအစိုးရဝန်ထမ်းတွေနဲ့စစ်တပ်ကတပ်ဖွဲ့ဝင်တွေရဲ့လုပ်ငန်းဝတ္တရားတွေကိုအနှောက်အယှက်ပေးမှုပြည်သူလူထုမငြိမ်မသက်ဖြစ်အောင်စုပူလှုပ်ဆောင်မှုစတဲ့ဖန်ဆီးခွင့်ရှိတဲ့ပြစ်မှုတွေနဲ့ထိမ့်သိမ်းထားပါတယ်။ပြစ်မှုပေါ်မူတည်ပြီးထောင်ဒဏ်2 နှစ်ကနေအများဆုံး3 နှစ်အထိကြာခံရနိုင်ပါတယ်။ အမေရိကန်သတင်းတောက်ဒန်နီဖန်စတာဟာမေလ24 ရက်နေ့ကထိမ့်သိမ်းခံရပြီးရန်ကုန်အကျဉ်းထောင်ထဲမှာကျင်းချခံနေရဆဲပါ။ဗုဒ္ဓဟူးနေ့ကအင်းစိန်ထောင်ကနေပြန်လွတ်လာတဲ့ထဲမှာနိုင်ငံသားတယောက်မှမပါဘူးလို့အကျဉ်းထောင်အရာရှိတယောက်က AFP သတင်းဌာနကိုပြောပါတယ်ရှင်။ဇွန်လ30 ရက်နေ့ကတနိုင်ငံလုံးအတိုင်းအတာနဲ့ဖမ်းဆီးထိန်းသိမ်းခံထားရသူတွေကိုစစ်ကောင်စီကတပ်ဆိုင်ရာအကျဉ်းထောင်တွေကနေပြန်လွှတ်ပေးခဲ့ပါတယ်။ကချင်ပြည်နယ်မြစ်ကြီးနားမြို့မှာလည်းဖမ်းဆီးထားသူတွေကိုလွှတ်ပေးမယ်ဆိုတာကြောင့်လေကုံရက်ကွက်နေအသက်60ကျော်အရွယ်ဦးစောဖန်းလဲဖမ်းဆီးထိမ့်သိမ်းခံထားရတဲ့သမီးဖြစ်သူမပေါက်ကြကိုတွားဆောင်ရာကနှလုံးအောက်ကသေဆုံးခဲ့ရတယ်လို့သိရပါတယ်။အခုသေဆုံးသွားခဲ့သူရဲ့သမီးဖြစ်သူမပေါက်ကြဟာမေလ17 ရက်နေ့ကဖမ်းဆီးထိမ့်သိမ်းခံရတာဖြစ်ပြီးလက်ရှိမှာပုံမှန်905 ကကြီးနဲ့တရားစွဲဆိုခံရကလွတ်မြောက်ခဲ့ခြင်းမရှိသေးဘူးလို့သိရပါတယ်။မြစ်ကြီးနားမြို့မှာစစ်အာဏာရှင်ကိုဆန့်ကျင်ဆန္ဒပြလို့ဖမ်းဆီးထိမ့်သိမ်းခံရသူအမျိုးသမီးအယောက်50နဲ့အမျိုးသား95ယောက်တို့ကိုမနေ့ကဇွန်လ30 ရက်နေ့မှာပြန်လွှတ်ပေးခဲ့တာဖြစ်ပါတယ်ရှင်။ရန်ကုန်အင်းစိန်ကျင်းထောင်ကနေပြန်လွှတ်ပေးလိုက်တဲ့အကျဉ်းသား922ဦးထဲမှာဆန္ဒပြမှုတွေကိုသတင်းယူရင်းဖမ်းဆီးခံရတဲ့သတင်းသမား6ဦးလည်းပါဝင်ပါတယ်။ဆန္ဒပြမှုတွေကိုသတင်းယူရင်းဖမ်းဆီးခံရတဲ့သတင်းသမားတွေထဲမှာမက်ကေစွန်တွေနဲ့အတူဖမ်းဆီးခံခဲ့ရတဲ့7 Day Journal ကကိုအောင်ရဲကို MPA သတင်းဌာနကကိုရဲမျိုးတန့်စောဇီးကွက်သတင်းဌာနကကိုဟိန်းတိစောအလွတ်တန်းသတင်းတောက်ကိုပညာဦးနဲ့အလွတ်တန်းသတင်းတောက်ကိုစိုးရစာထွန်းတို့လည်းအင်းစိတ်ကျင်းထောင်ကလွတ်မြောက်လာတဲ့အထဲပါဝင်ပါတယ်။ဖေဖော်ဝါရီ ရက်နောက်ပိုင်းမှာအာဏာသိမ်းစစ်ကောင်စီကလူပေါင်း6400ကျော်ကိုဖမ်းဆီးခဲ့ရမှာသတင်းသမား90လောက်ထိပါဝင်တယ်လို့နိုင်ငံရေးကျင်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ကထုတ်ပြန်ပါတယ်။နေကျင်းထောင်ကလွတ်မြောက်လာတဲ့သူတွေထဲမှာဖမ်းဆီးခံရတဲ့သတင်းတောက်တချို့လည်းပါဝင်လာပါတယ်။အင်းစိန်ကျင်းထောင်ကနေဇွန်လ30 ရက်နေ့က905 ကကြီးနဲ့ပြန်လွှတ်ပေးတဲ့သူတွေထဲမှာနာမည်ကြီးအမှုပညာရှင်တွေမပါဝင်သေးဘူးလို့အချင်းဦးစီးဌာနညွှန်ကြားရေးမှူးဦးစောစောကပြောပါတယ်ရှင်။မန္တလေးနယ်တွင်စစ်ကြောရေးမှာရိုက်နှက်စစ်ဆေးတာခံခဲ့ရတယ်လို့ဥပုထောင်ကပြန်လွတ်လာတဲ့တန်ခါသမဂတပိတ်စစ်ကြောင်းတန်ခါတစ်ပါးကမိန့်ပါတယ်ဒီသတင်းကိုတုတချမ်းသာကပေးပို့ထားပါတယ်ရှင်ဇွန်လ30 ရက်နေ့ကမန္တလေးဥပုအကျဉ်းထောင်ကပြန်လွတ်ပေးခဲ့တဲ့သူတွေထဲမှာမန္တလေးတန်ခါသမဂတပိတ်စစ်ကြောင်းမှာပါဝင်ခဲ့တဲ့တန်ခါ2ပါးပါဝင်ခဲ့ပါတယ်မေလ28 ရက်နေ့ကလမ်း30 83လမ်းနဲ့84လမ်းမန္တလေးတန်ခါသမဂတပိတ်စစ်ကြောင်းကိုစစ်ကောင်စီကအကြမ်းဖက်ရိုက်နှက်ပြီးတန်ခါ2ပါးကိုဖမ်းဆီးခဲ့တာပါဖမ်းဆီးပြီးနောက်ပိုင်းနန်းတွင်စစ်ကြောရေးမှာရိုက်နှက်စစ်ဆေးတာခံခဲ့ရတယ်လို့တန်ခါတစ်ပါးကမိန့်ပါတယ်နန်းတွင်မှာတော့သူတို့စစ်တယ်ရိုက်တယ်နှက်တယ်ဦးစင်းကိုပထမဦးဆုံးစမိတာပဲဗျာ2ပါးပါတယ်လက်ထဲမှာသူတို့ကတော့ဥဆောင်တဲ့တန်ခါတွေကမသိဘူးလားဒါမျိုးတွေပေါ့လေဦးစင်းတို့ကတော့မသိဘူးပါညာဒီလိုပဲပြောတယ်နန်းတွင်ပဲဗျနန်းတွင်ကိုတေဆော်ပြီးတော့ဟိုဘက်ရောက်တဲ့အခါရောက်တော့ဦးစင်းတို့အဲ့လောက်ထိတော့ခက်ခဲမှုတော့မရှိဘူးဒါပေမဲ့ဦးစင်းအချိန်လေးနည်းနည်းကြာလာတယ်ဗျဦးစင်းတောင်းဆိုမှုနှစ်ခုကတော့လုပ်တယ်ဒါပေမဲ့မအောင်မြင်ခဲ့ပါဘူးဇွန်လ30 ရက်နေ့ကဥပုအကျဉ်းထောင်မှာ905 ကကြီးနဲ့ဖမ်းဆီးတရားစွဲတာခံထားရသူတွေထဲက
အယောက်180ကျော်ကိုစစ်ကောင်စီကပြန်လွှတ်ပေးခဲ့ပါတယ်။အိုးဘိုထောင်တွေကနေမလွတ်ပဲကြံနေတဲ့သူတွေကို3ရက်ခွဲပြီးလွှတ်ပေးမယ်လို့သတင်းတွေထွက်ပေါ်နေပါတယ်။အိုးဘိုထောင်ထဲမှာဖမ်းခံရတော့ကဖိနှိပ်ခံရတာတွေရှိခဲ့ပြီးငြိမ်နေတဲ့သူကိုတော့ပြဿနာမရှာဘူးလို့ပြန်လွတ်လာတဲ့လူငယ်တယောက်ကပြောပါတယ်။ ငြိမ်းမဲ့ဆိုရင်အခွင့်အရေးပေးမဲ့ဆိုတဲ့သဘောမျိုးပေါ့လှုပ်လှုပ်ရှားရှားမရှိဘူးတခုမှမဖြစ်ဘူးဆိုရင်အခွင့်အရေးပေးမဲ့ဆိုတဲ့သဘောမျိုးကြအခွင့်အရေးကိုပေါ့ခုလုံးလို့ပြီးတော့ဖိနှိပ်တဲ့ပုံစံမျိုးတွေရှိတယ်ကြမန္တလေးဥပ္ပိုလ်အကျဉ်းထောင်မှာပုံမှန်905ကကြီးနဲ့အမှုခွင့်ဖမ်းဆီးခံရသူ300နီးပါးပြန်လည်လွှတ်ပေးမယ်လို့သတင်းတွေထွက်ပေါ်ခဲ့ပေမဲ့ဇွန်လ30ရက်နေ့တုန်းက180ကျော်ပဲပြန်လွှတ်ခဲ့ပါတယ်။စစ်ကောင်စီရဲ့ထုတ်ပြန်ချက်အရပြန်လွှတ်မဲ့သူတွေထဲမှာ NLD ပါတီဝင်တွေ CDM ဝန်ထမ်းတွေနဲ့နာမည်ကြီးနိုင်ငံရေးသမားတွေပါဝင်လာဖို့မရှိသေးပါဘူး။ကျွန်တော်တုဒ္ဒချမ်းသာပါကပ္ပကျော် Ireland Rock DY YouTube ဖွဲ့ဟာမြန်မာနိုင်ငံမှာဖမ်းဆီးထိန်းသိမ်းခံရတဲ့အမေရိကန်သတင်းစာဆရာ Danny Fenster ကိုချက်ချင်းလွှတ်ပေးဖို့ Twitter မှာ post တင်ထားပါတယ်။ Fenster ရဲ့အခြေအနေဟာနာမည်ကျော် DY YouTube ရဲ့အာယုံကိုဆွဲဆောင်နိုင်ခဲ့ပါတယ်။သတင်းစာပညာဟာရာဇဝတ်မှုမဟုတ်ပါဘူးလို့ YouTube အဖွဲ့က Twitter မှာတွေ့ထားပါတယ်။ကျွန်တော်တို့ဖွဲ့ဟာ Michigan က Democrat လွှတ်တော်အမတ် Andy Levin နဲ့Brian Fenster တို့ကိုဝန်ရံထားပြီးသတင်းတောက် Danny Fenster ကိုမြန်မာနိုင်ငံမှာထိန်းသိမ်းထားတာကနေချက်ချင်းလွတ်ပေးဖို့တိုက်တွန်းရင်းနဲ့ Press Freedom လို့သူရဲကောင်းအဖွဲ့အစည်းတွေကိုကျေးဇူးတင်ပါတယ်လို့လည်းရေးသားထားပါတယ်။ Danny Fenster ရဲ့ညီကို Brian Fenster က YouTube အဖွဲ့ကိုကျေးဇူးတင်ကြောင်းဗုဒ္ဓဟူးနေ့ညနေခင်းမှာ Tweet တစ်ခုပေးခဲ့ပါတယ်။သတင်းစာပညာဟာဂီတလိုပဲကဘာကြီးကိုပုံမချိတ်ဆက်ပေးတဲ့နေရာတစ်ခုဖြစ်စေတယ်လို့ယုံကြည်ကြောင်းလည်းရေးထားပါတယ်ရှင်။ထောင်တွင်းဖိနှိပ်မှုတွေရှိနေတဲ့အတွက်နိုင်ငံတကာအဖွဲ့အစည်းတွေနဲ့လူ့ခွင့်ရေးသမားတွေကတည်တည်ချာချာစောင့်ကြည့်ပေးစေချင်တယ်လို့ပြန်လွတ်လာတဲ့တပ်ပုံသတင်းတောက်ကိုရဲမျိုးခန့်ကတိုက်တွန်းပါတယ်။ဒီသတင်းကိုတုဒ္ဒချမ်းသာပေးပို့ထားပါတယ်ရှင်။အင်းစိန်ထောင်ထဲမှာ905ကကြီးနဲ့အစွဲခံရတဲ့လူငယ်တွေကိုဖိနှိပ်နိုင်ကျင့်တာတွေရှိနေတဲ့အတွက်နိုင်ငံတကာအဖွဲ့အစည်းတွေနဲ့လူ့အခွင့်အရေးသမားတွေကတည်တည်ချာချာစောင့်ကြည့်ပြီးအကူအညီပေးဖို့ဇွန်လ30ရက်နေ့ကအင်းစိန်ကျင်းထောင်ကနေပြန်လွတ်မြောက်လာတဲ့မြန်မာ Press Photo Agency ရဲ့ဓာတ်ပုံသတင်းတောက်ကိုရဲမျိုးခန့်ကတိုက်တွန်းလိုက်ပါတယ်။ကိုရဲမျိုးခန့်ဟာဆန္ဒပြပွဲတွေမှာသတင်းဓာတ်ပုံလိုက်ရရင်စစ်ကောင်စီရဲ့ဖမ်းဆီးတာကိုခံခဲ့ရသူဖြစ်ပါတယ်။905နဲ့ပတ်သက်ပြီးတော့ဒီနိုင်ငံရေးကြောင့်ရောက်လာတဲ့စဉ်းစားကြည့်ပါရတော့ထောင်ကနန်းလောက်တော့ကျန်အောင်ပဲထင်တယ်သူတို့ကတော့ဒီထောင်ထဲမှာထောင်အောင်လည်းရဲ့ဖိနှိပ်မှုတွေနဲ့နေရတဲ့အတွက်တခြားနိုင်ငံကအဖွဲ့အစည်းတွေတခြားဒီဖွဲ့နဲ့ပတ်သက်တဲ့အဖွဲ့အစည်းတွေနဲ့ကတော့905ကိုစေခါလေးကျွန်တော်စောင့်ကြည့်ဖို့အတွက်စေခါလေးစောင့်ကြည့်စေတယ်တော့ဒီကအင်းစိန်ထောင်ထဲမှာ905ကကြီးနဲ့အစွဲခံထားရတဲ့သူထောင်နဲ့ချီကြံနေသေးပြီးထောင်အာဏာပိုင်တွေရဲ့ဖိနှိပ်မှုတွေအောက်မှာနေခဲ့ရတယ်လို့ပြန်လွတ်လာတဲ့လူငယ်တယောက်ကပြောပါတယ်။အင်းစိန်ထောင်ထဲမှာထောင်အာဏာပိုင်တွေကမိန်းကလေးဆောင်မှာရောယောက်ျားလေးဆောင်မှာပါရိုက်နှက်တာတိုက်ပိတ်တာမျိုးကြုံခဲ့ရတယ်လို့လည်းဆိုပါတယ်။နိုင်ငံရေးအရအဖမ်းခံရသူတွေကိုရိုက်နှက်အကြမ်းဖက်တာမျိုးမလုပ်ဖို့တိုက်ပွဲပြန်ခေါ်ပြီးရပ်တည်ခဲ့ရတယ်လို့ဆိုပါတယ်။အခုပြန်လွတ်မြောက်လာချိန်မှာလည်းစစ်အာဏာရှင်စန့်ကျင်ရေးဆက်လက်ဆောင်ရွက်မယ်လို့လူငယ်တွေကပြောပါတယ်။ကျွန်တော်တို့905ရိုက်တာမျိုးရှိပါတယ်။အထင်ပါလို့ဟို physically မနှိမ့်ဆက်ရင်တော့ mentally နှိမ့်ဆက်တာမျိုးရှိတယ်ဗျ။စိတ်ပိုင်းဆိုင်ရာကိုအမြဲတမ်းလောက်တာမျိုးရှိပါတယ်စစ်အာဏာသိမ်းပြီးချိန်ကစပြီးဇွန်လ29ရက်နေ့ထိနိုင်ငံရေးအကျဉ်းသားများကုညီဆောင်ရှောက်ရေးအသင်း AAPP ရဲ့စာရင်းတွေအရစစ်ကောင်စီကမတရားဖမ်းဆီးခဲ့သူ9000ကျော်ရှိခဲ့ပြီးစစ်တပ်ရဲ့အကြမ်းဖက်ပစ်ခတ်မှုတွေကြောင့်တေဆုံးသူ883ယောက်အထိရှိခဲ့ပါတယ်။ဇွန်လ30ရက်နေ့မှာတော့905ကကြီးနဲ့အစွဲခံထားရသူ2000နီးပါးကိုစစ်ကောင်စီကပြန်လွှတ်ပေးခဲ့တာဖြစ်ပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါရေးမြို့နယ်ကာကွယ်ရေးအဖွဲ့ FYDF နဲ့ပေါင်မြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့ PDO တို့မဟာမိတ်ဖြစ်ပူးပေါင်းဆောင်ရွက်မှာဖြစ်ကြောင်းကိုဇူလိုင်1ရက်နေ့မှာထုတ်ပြန်လိုက်ပါတယ်။ဒါဟာစစ်ကောင်စီကိုအမြင့်ပြတ်ချေမှုန်းသွားရန်နဲ့စစ်အာဏာရှင်စနစ်အကျွေးမဲ့ချုပ်ငြိမ်းရေးအတွက်မြို့နယ်တီးတီးကပြည်သူ့ကာကွယ်ရေးအဖွဲ့အားလုံးနဲ့လက်တွဲဆောင်ရွက်သွားရန်လမ်းစဉ်ချမှတ်ပြီးဖြစ်လို့ပေါင်မြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့နဲ့ဇူလိုင်1ရက်နေ့မှစတင်ပူးပေါင်းဆောင်ရွက်သွားမယ်လို့ထုတ်ပြန်ထားပါတယ်ရှင်။စစ်အာဏာသိမ်းတဲ့ဖေဖော်ဝါရီ1ရက်ကနေဇူလိုင်1ရက်နေ့ထိပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကဏီမြို့နယ်နဲ့အကြမ်းဖက်စစ်ကောင်စီတပ်တို့ကြားတိုက်ပွဲပေါင်းအကြိမ်30ကျော်ဖြစ်ပွားခဲ့ပြီးကဏီ PDF ဘက်ကရဲဘော်29ဦးတိုင်းပြည်အတွက်အသက်ပေးလှူခဲ့ရကြောင်းကဏီ PDF ကအသိပေးကြေညာပါတယ်။
မြမနွေဦးတော်လှန်ရေး2021ခုနှစ်ဧပြီလဆန်းပိုင်းကစကိုင်းတိုင်းဒေသကြီးရေးမပင်ခရိုင်ကဏီမြို့နယ်အတွင်းကိုကျန်းဖက်စစ်ကောင်စီအဖွဲ့တွေစတင်ဝင်ရောက်လာပြီးကဏီမြို့ပေါ်ရက်ကွက်3ခုနဲ့ကျေးရွာပေါင်း51ရွာကပြည်သူလူထုတွေပိုင်ဆိုင်တဲ့ရွှေငွေဆိုင်ကယ်တမိုးကြီးပစ္စည်းရိတ်ခါစေဝါနဲ့အိမ်မွေးတရိတ်ဆန်တွေကိုအလိုရှိရာယူဆောင်ခြင်းလူနေအိမ်များကားဆိုင်ကယ်များကိုဖျက်ဆီးခြင်းများရှိခဲ့လို့ငွေကျပ်သိန်းထောင်နဲ့ချီပြီးပျက်စီးဆုံးရှုံးခဲ့ရပါတယ်။ဒါအပြင်အကြက်သား48ဦးကျော်ကိုဖမ်းဆီးရိုက်နှက်စစ်ဆေးခြင်းအပြစ်မဲ့ပြည်သူ4ဦးကိုတပ်ဖြတ်ခြင်းဒေသခံ39ဦးကိုဖမ်းဆီးထိန်းသိမ်းတာတွေရှိခဲ့ပါတယ်ရှင်။တိုက်ပွဲတွေကြားမှာအမွှာယောက်ျားလေး2ဦးမွေးဖွားနိုင်ခဲ့ပေမဲ့စေကူတာခွင့်ရဖို့မိသားစုအတွက်လက်တလောအခက်အခဲဖြစ်ပေါ်နေပါတယ်။ချက်အောင်သတင်းပေးပို့ထားပါတယ်ရှင်။ကယားပြည်နယ်မှာစစ်ကောင်စီလက်နက်ကိုင်တွေနဲ့ဒေသခံကာကွယ်ရေးတပ်ဖွဲ့တွေကြားတိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားခဲ့ကြတာဖြစ်ပြီးစစ်ဘေးရှောင်တိန်းနဲ့ချီပြီးရှိခဲ့ပါတယ်။အဲဒီထဲမှာတိုက်ပွဲပြင်းထန်ဆုံးနေရာကတော့ဒီမော့ဆိုမြို့နယ်ထဲမှာပါ။တိုက်ပွဲတွေပြင်းပြင်းထန်ထန်ဖြစ်ပွားနေချိန်မှာအမော့ကိုဝင်လွယ်ထားတဲ့ဒီမော့ဆိုဒေသခံအမျိုးသမီးတူဟာတိုက်ပွဲတွေကြားကပဲလွိုင်ကော်မြို့ထိသွားပြီးခက်ခက်ခဲခဲနဲ့မိဖွာခဲ့ရပါတယ်။ဒီတော့စိတ်တွေလည်းဆပ်ဖြစ်တဲ့နေရမလို့လေ။ကျွန်တော်ညနေပိုင်းထက်ခါကျတော့ဒီအကားနဲ့ပဲတော်လာကားလည်းဖြည်းဖြည်းတည်းမောင်းတော့ရအောင်အဲ့နဲ့မချိုးမရောက်တာဟုတ်အဲ့နဲ့ဒီညမွေးမလားဆိုတော့ဆမတွေစောင့်နေတာဖြစ်နေတော့ရိုးရိုးပဲမွေးပြချင်တယ်ဆမတွေပြောတယ်ဒါပေမဲ့မမွေးနိုင်ခဲ့ဘူးအဲ့ညမှာတော့မနေ့ရောက်တော့လက်ခါကျတော့ဆမစာရင်းနဲ့တော့ကျွန်တော်မေးတယ်ဒီမှာပဲမွေးမလားဟောရဆေးရုံကြီးမှာတော့မွေးမလားတော့မချင်လားစာဘူးမင်းတော့ကျွန်တော်မင်းမလည်းတော့ရတာတနေရနေရဖြစ်ခါကျတော့ပြောဒီလိုခက်ရှိတဲ့ခါကျတော့ကျွန်တော်လည်းကျွန်တော်ဒီမှာပဲမွေးချင်တယ်လို့ဆမကျွန်တော်ပြောတော့လာရလဲအဲ့ဒီချိန်မှာဆိုတော့အခက်ခဲတယ်သူတို့ကကျိုးစားပြီးတော့အဲ့မှာတို့ဗီဒီယိုပဲမခိုက်ပေးမယ်လို့ပြောတယ်အဲ့ဒါမကြောက်ဘူးမွေးနိုင်ခဲ့ဘူးအဲ့ဒါကြောင့်ခွဲစစ်လိုက်လက်ရှိမှာတော့တိုက်ပွဲနောက်ဆက်တွဲစိုးရိမ်မှုတွေနဲ့ကလေးတွေရဲ့ကျန်းမာရေးအခြေအနေကြောင့်မိဘတွေဟာအလုံးမလုံးနိုင်သေးပါဘူးအမွာကလေးငယ်2ဦးကလည်းလွိုင်ကော်ကိုသွားပြီးစီကန်းပြန်ပြရမှာဖြစ်တာကြောင့်ခက်ခဲနေကြသလိုမိသားစုရဲ့စားဝတ်နေရေးအတွက်လည်းစိုးရိမ်ပူပန်နေကြရပါတယ်မိခင်တို့ကျတော့အလုံးလောက်မရှိဘူးကလေး2ယောက်တည်းဒီစီပြတဲ့ကြားထဲမှာလည်းကျွန်တော်လည်းငွေရှိလည်းပြောမှဆိုတော့အခက်ခဲတယ်အလုံးတွေပါတယ်လည်းမလောက်ရတော့ဘူးကျွန်တော်သူလက်တယောက်ထဲကလေး2ယောက်နဲ့ဆိုမနိုင်တော့ဘူးကျွန်တော်လည်းကြီးပေးကူနေရလက်တလောတိုက်ပွဲတွေငြိမ်နေပေမဲ့တကယ်လို့ပြန်ဖြစ်လာခဲ့မယ်ဆိုရင်တော့ကလေးတွေနဲ့ပြေးဖို့မလွယ်တော့ဘူးလို့ကလေးတွေရဲ့ဖခင်ဖြစ်သူကဆိုပါတယ်ဘယ်လိုစဉ်းစားထားလဲဆိုတော့မတတ်နိုင်ဘူးလေကလောဖျားလက်ထဲမှာပဲပေါ့တော့အမျိုးပဲပြောနေတယ်ဘာလို့ဆိုလည်းပြေးမယ်ဆိုလည်းကလေးငယ်နေဆိုပဲပြေးရမလဲမသိပြီးတော့ဟိုရောက်လဲကလေးတွေတက်နေထိုင်ရမနေရလဲဘယ်လိုမျိုးရှိလဲဆိုတော့ကိုလည်းမသိနိုင်ဘူးလေနော်အဲကြောင့်မို့ကယားပြည်နယ်မှာစစ်ဘေးရှောင်ရင်စေကူတာခွင့်မရရှိခဲ့လို့တည်ဆုံခဲ့ရတဲ့ကလေးငယ်တွေလည်းရှိနေတာပါလက်ရှိမှာတိုက်ပွဲတွေငြိမ်နေပေမဲ့လုံခြုံရေးအာမခံချက်မရှိတာကြောင့်အိမ်မပြန်နိုင်ကြသေးတဲ့စစ်ဘေးရှောင်တွေလည်းတသိန်းဝန်းကျင်ထိရှိနေပါသေးတယ်ကျွန်တော်ထပ်အောင်ပါတရားပြည်နယ်စစ်ဘေးရှောင်စခန်းကကလေးတွေပညာရေးအတွက်ပါဝင်လှူဒန်းနိုင်ကြောင်းခလီးရန်ကုန်အဖွဲ့ကနှိုးဆော်ထားပါတယ်အခုတစ်ခါမှာတော့ပညာရေးထောက်ကူပြုပစ္စည်းတွေလှူသွားမှာဖြစ်ပြီးပစ္စည်းပိုးရခတ်ပြီးနိဆက်ရမျိုးကဝယ်ယူရမှာဖြစ်လို့ငွေသားပဲအဓိကထားလှူပေးစေချင်တယ်လို့ဆိုပါတယ်ဒီလှူဒန်းမှုကိုတော့ဇူလိုင်1ရက်နေ့နဲ့2ရက်နေ့2ရက်တာကောက်ခံသွားမှာဖြစ်ပြီးအလှူရငွေအားလုံးကိုတင်ကြားရေးဆောင်ရွက်နေတဲ့အဖွဲ့အစည်းကိုဓာတ်ရိုက်ပေးလှူသွားမယ်လို့ဆိုပါတယ်
Clean ရန်ကုန်ဖွဲ့ကတော့ရန်ကုန်မြို့တော်စီပင်တာယာရေးကော်မတီနဲ့အတူရန်ကုန်မြို့တော်တာယာလှပရေးနဲ့တန့်ရှိရေးအတွက်စုံကျအမိုက်တိပညာပေးလှုပ်ရှားမှုတွေနဲ့ထင်ရှားပြီး COVID-19 ကပ်ဘေးကာလကုညီကယ်ဆယ်ရေးလုပ်ငန်းတွေမှာလည်းဒီဇိုင်းမမတ်လှုပ်ရှားခဲ့တဲ့အဖွဲ့တစ်ဖွဲ့ဖြစ်ပါတယ်။လက်တလုံးမှာတော့မတရားအာဏာသိမ်းကာလအကြမ်းဖက်စစ်ကောင်စီတပ်တွေနဲ့ဒေသခံတွေကြားပရိပက္ခတွေကြောင့်နေရဒေသဒေသကထွက်ပြေးတင်းရှောင်နေကြရတဲ့စစ်ပေးရှောင်ပြည်သူတွေအတွက်လိုအပ်တဲ့တတောက်တနေရာကနေပံ့ပိုးကူညီမှုတွေဒီဇိုင်းမမတ်လှုပ်ဆောင်နေတာဖြစ်ပါတယ်ရှင်။ စစ်ကောင်စီလက်နက်ကိုင်တွေနဲ့ဒေသခံကာကွယ်ရေးတပ်ဖွဲ့တွေကြားတိုက်ပွဲတွေကြောင့်ကြားပြည်နယ်မှာစစ်ရှောင်းတိန်းနဲ့ချီပြီးရှိခဲ့ပါတယ်။လက်တလုံးမှာတိုက်ပွဲတွေငြိမ်နေပေမဲ့အများစုကတော့အိမ်မပြန်နိုင်ကြသေးပါဘူး။ဒါကြောင့်ကလေးငယ်တွေရဲ့ပညာရေးအတွက်အလူရှင်တွေရဲ့အကူအညီနဲ့စစ်ရှောင်းနေတဲ့စီဒီအမ်ပညာရေးဝန်ထမ်းတွေကကိုတူကိုဒပညာသင်ကြားဖို့အတွက်ယာယီစစ်ရှောင်းနေတဲ့နေရာတွေမှာပြင်ဆင်လာကြတာလည်းဖြစ်ပါတယ်။ ဒီကြောက်ကရှာတိတဲ့တမ်းပဲဗမာပြည်ဒီလုံးအလို့ပဲကိုဗစ်စိတ်ကိစ္စနဲ့ဟောပါညာရှော့လိုက်တင်းလိုက်တက်လိုက်ရှော့လိုက်နောက်မှဒီမှာဆိုရင်လေအခုမှဆရာမတန်းနေညင်လေအလူရှင်ပေါ့လာပြောထားတယ်ဒီမှာဒီသားဆက်ပြလို့ကလေးတွေကဟိုစားစာမတိနားမလဲနေနေတော့ဆိုဒီမှာမုံချိုလေးတောင်းတာတော့ရရလို့ပဲရလာရပါလို့လို့ပါမင်းကပဲစလို့လေကိုဗစ်ကြောင့်ကလေးတွေပညာသင်ကြားခွင့်နောက်ကျခဲ့သလိုနိုင်ငံရေးမတည်ငြိမ်မှုတွေကြောင့်လည်းကလေးတွေရဲ့ပညာရေးဒီထက်ပိုအဆက်ပြတ်သွားမှာကိုစစ်ရှောင်နေတဲ့မိဘတွေကစိုးရိမ်နေကြတာပါဒါကြောင့်အခုလိုပညာသင်ကြားပေးမဲ့အစီအစဉ်အတွက်ဝမ်းသာမိတယ်လို့ကျောင်းသားမိဘတွေကပြောဆိုကြပါတယ်အပိချင်တယ်အဲ့ဒါဆိုရင်လည်းကိုဗစ်ခလာနေဆိုရင်ကျောင်းမတက်ရတဲ့တနေ့ရှိပြီပြီးတော့နောက်အခုဒီစီဘီကျောင်းနဲ့ထပ်ပြီးနေရခါကျတော့ကလျာစာနဲ့ဝီးသွားတယ်လေအဲဆိုတော့စာလည်းတင်စိန်သွားမှလည်းကြားတယ်စာလည်းမတားတော့လေတော့ဒီအစောနေပဲမဟုတ်ဘူးအပန်းပေါ်နေဟိုစောက်ပါဒီစောက်ပါဆိုကလေးတွေလည်းကားလေတွင်းနေတယ်အဲဆိုစာတင်တော့ပြဖို့ကောင်းပါတယ်အဲတော့ဘယ်လိုလဲမလဲထင်းချောင်းပဲလူရှိရင်လည်းပိုးတော့ကောင်းတယ်ပိုးတော့ကျေးဇူးတင်ချင်တယ်အဲ့လိုမျိုးတင်ဖို့ကောင်းတယ်ဗာလက်ဆောင်ကလေးဆောင်ဟိုပြည့်ဒီပြည့်ပြည့်လေးစရာဟိုစာမတိတော့စာဝဒနာမပါတော့သူဟိုပြည့်ဒီပြည့်တိပင်ပေါ်တယ်လိုက်တီးတခုသူဘလေရှောင်းတော့ခါကျတော့ကိုယ်လည်းကလေးတွေ့လဲဆိုရင်ရတယ်ဘလေအကောင့်တစ်မျိုးကိုင်းမလားတမို့တိပင်ကြမလားကြောက်ဝမှကြမလားအဲ့ဒါရှိတယ်လေအဲ့ဒါစာတင်ကောင်းတယ်ကယားပြည်နယ်မှာအာဏာသိမ်းမှုရဲ့နောက်ဆက်တွဲဖြစ်စဉ်တွေကြောင့်အရက်သားတည်ဆုံမှု80ဝန်းကျင်တိရှိခဲ့ပြီးဖမ်းဆီးခံရသူလည်းအများပြားရှိနေခဲ့တာပါလက်တလုံးမှာတော့စစ်ဘေးရှောင်း8000ဝန်းကျင်ကလည်းနေရမပြန်နိုင်ကြသေးတာကြောင့်ကလေးတွေရဲ့ပညာရေးအတွက်စိုးရိမ်နေကြတာလည်းဖြစ်ပါတယ်ကျွန်တော်ထပ်အောင်ပါစကိုင်းတိုင်းမင်းကင်းမြို့နယ်ပြည်ကန်ကျေးရွာမှာစစ်ကောင်စီတပ်နဲ့ပြူစောထီတွေပေါင်းပြီးဇွန်လ30ရက်နေ့ည7:00နာရီလောက်မှာကျေးရွာတွင်ရှာဖွေဖျက်ဆီးမှုတွေပြုလုပ်ပြီးရွာသားတွေကိုညှဉ်းပန်းနှိပ်စက်တာတွေပြုလုပ်ခဲ့ကြောင်းရွာသားတဦးစီကနေသိရပါတယ်။ရွာကိုတနက်တွေအချက်30-40လောက်ပစ်ဖောက်ပြီးဝင်လာကြောင်းရွာထဲကအိမ်တိုင်းကိုမှွေနှောက်က NLD ကိုထောက်ခံတဲ့အိမ်ကိုတော့ပို့ရှာပြီးဖျက်ဆီးသွားကြောင်းရွာသားတဦးကိုလည်းရိုက်နှက်ဖမ်းဆီးခေါ်ဆောင်သွားကြောင်းရွာခံပြူစောတိတပ်တွေကသူတို့နဲ့မတည့်တဲ့သူတွေကိုစစ်တပ်ခေါ်ပြီးဖမ်းခိုင်းကြောင်းစစ်တပ်လာတော့လေရွာကပြူစောတိအဖွဲ့တွေပါတဲ့ရွာကန်2ယောက်သွားကြိုပြီးရွာထဲလမ်းပြလုပ်ပေးခဲ့ကြောင်းဒေသခံရွာသားတဦးကပြောပါတယ်အဲ့ဒီလိုပဲ NLD ကိုထောက်ခံတဲ့ကျေးရွာတိုင်းလိုအာဏာသိမ်းစစ်ကောင်စီတပ်ကဖျက်ဆီးမှုတွေအကြိမ်ကြိမ်ပြုလုပ်လေ့ရှိတယ်လို့လည်းမင်းကင်းဒေသခံတွေကပြောဆိုနေကြပါတယ်ရှင်ကချင်ပြည်နယ်ဖားကတ်မြို့လုံခင်းကျေးရွာအုပ်စုရဲစခန်းကရဲရရှိတူပါဝင်ရဲ3ဦးကိုဇွန်လ30ရက်နေ့ကတနက်3လက်လုံမိုင်းတွေနဲ့အတူ KIA ကဖမ်းမိခဲ့တယ်လို့သိရပါတယ်။လုံခင်းကနေဖားကတ်မြို့ကိုသွားတဲ့လမ်းမှာရှိတဲ့ညီနောင်တရားအနီးမှာညနေ4နာရီလောက်ကကားကို KIA ကတားဆီးစစ်ဆေးရာကနေရဲတွေမှန်သိလို့ဖမ်းဆီးခဲ့တာလို့ဒေသခံတွေကပြောပါတယ်။ KIA တပ်သားတွေဟာဖားကတ်မြို့အနီးတစ်ဝိုက်မှာရှိနေတတ်ပေမဲ့အခုလိုစစ်ဆေးတာမျိုးသိမ့်မရှိသလိုသတင်းအရစစ်ဆေးတာမျိုးဖြစ်နိုင်ပြီးဘယ်ကိုဖမ်းဆီးခေါ်ဆောင်သွားတယ်ဆိုတာတော့မသိရသေးဘူးလို့ဆိုပါတယ်
လုံခင်းကြီးရွာကရဲ3ဦးကို KIA ရဲ့တပ်ရင်း44ကဖမ်းဆီးခေါ်ဆောင်သွားတာလို့ပြောဆိုမှုရှိနေပေမဲ့ DPP အနေနဲ့တိကျအတည်ပြုနိုင်ခြင်းမရှိသေးပါဘူးရှင်မကွေးတိုင်းဒေသကြီးစောမြို့အဝင်ထွက်စစ်စေးဂိတ်မှာဇူလိုင်လ1ရက်နေ့ကစေတနာဝန်ထမ်းတယောက်အဖမ်းခံလိုက်ရတယ်လို့စစ်ပေးရှောင်အကူအညီပေးရေးအဖွဲ့ကနေသိရပါတယ်စစ်ပေးရှောင်တွေအတွက်စေဝါတွေတည်လာတဲ့ကိုနေသူထူးကိုမြို့ဝင်ဂိတ်မှာကျန်းဖက်စစ်အုပ်စုကဖမ်းဆီးသွားပြီးစောမြို့မှာရဲစခန်းမှာချုပ်နှောင်ထားတယ်လို့စစ်ပေးရှောင်အကူအညီပေးရေးအဖွဲ့ရဲ့တာဝန်ခံတယောက်က DPP ကိုပြောပါတယ်ဒါ့အပြင်စောမြို့အဝင်ထွက်စစ်စေးဂိတ်တွေကိုအကြမ်းဖက်စစ်အုပ်စုကတင်းတင်းကြပ်ကြပ်စစ်ဆေးနေတာကြောင့်စစ်ပေးရှောင်ပြည်သူတွေအတွက်စေဝါနဲ့ရိတ်ခါတွေတည်ယူဖို့အခက်အခဲဖြစ်နေတယ်လို့ဆိုပါတယ်စောမြို့နယ်တွင်းမှာစစ်ပေးရှောင်စခန်း73ခုရှိပြီးစစ်ပေးရှောင်တွေအတွက်ရိတ်ခါနဲ့စေဝါတွေအကူအညီလိုအပ်နေတယ်လို့စစ်ပေးရှောင်အကူအညီပေးရေးအဖွဲ့ကနေသိရပါတယ်ရှင်မုံရွာမြို့ကပင်မသပိတ်စစ်ကြောင်းရဲ့ဆိုင်ကယ်သပိတ်စစ်ကြောင်းကိုမုံရွာလူထုသပိတ်တိုက်ပွဲဦးဆောင်ကော်မတီကဦးဆောင်ကဖမ်းဆီးစစ်ဆေးမှုတွေကြားကဇူလိုင်လ1ရက်နေ့မှာစုဝေးချီတက်ခဲ့ပါတယ်။သပိတ်စစ်ကြောင်းဟာကြောက်ကလန်ရန်ကင်းမီပွိုင်မှာခိတရနာပြီးစစ်အာဏာရှင်စန့်ကျင်ရေးကြွေးကြော်သံတွေကိုလည်းကြွေးကြော်ခဲ့ကြပြီးစစ်အာဏာရှင်စန့်ကျင်ရေးကြွေးကြော်သံတွေကိုလည်းကြွေးကြော်ခဲ့ကြပြီးစစ်အာဏာရှင်ကိုစန့်ကျင်တဲ့စာရွက်တွေကိုလည်းလမ်းလယ်မှာဖြန့်ကျဲခဲ့ကြပါသေးတယ်။မုံရွာမြို့ကသပိတ်စစ်ကြောင်းကိုနေ့စဉ်ရက်မပြတ်ချီတက်နေတာလည်းဖြစ်ပါတယ်ရှင်ရန်ကုန်မန္တလေးပါဝင်မြို့ကြီးတွေမှာစစ်သားရဲနဲ့ဒလန်တွေကိုတိုက်ခိုက်တော်လှန်နေခြင်းပြည်သူတွေဘက်ကဓာတ်ပုံရိုက်တာတွေလိုက်လွှင့်တာတွေနေရာဖော်ပြတာတွေမလုပ်ပဲတော်လှန်ရေးကိုပူးပေါင်းပါဝင်ပေးဖို့ PDF တပ်ဖွဲ့ဝင်တွေဘက်ကတောင်းဆိုလိုက်ပါတယ်။ဒါကလက်ရှိမှာမြင်တွေ့နေရတာပေါ့ကျွန်တော်တို့ရဲ့မြေပေါ်မြေရောက်လှုပ်ရှားမှုမှာမြေရောက်လှုပ်ရှားသမားတွေကလှုပ်ရှားပြီးတည်နေသူတို့ရဲ့ထွက်ပေါက်ကအရန်နယ်ပယ်ကျင်းနေပြပြီလား။နယ်ပယ်အရန်ကျင်းတဲ့ခါမျိုးမှာတချို့တော့ပေါ့နော်ဒီ Vivo Fighter လေးတွေတချို့ဟာအချိန်ဒီနေရာအတိအကျတွေကိုတန်းတင်လိုက်တဲ့ခါမျိုးမှာစက္ကစားတွေဘက်ကနေပြီးတော့လုံးဝ location အတိအကျတည်ပြီးတော့ပြေးလန်းနေပိတ်ဆို့တာတွေရှိတယ်။နေရာချက်ချင်းရောက်လာတွေရှိတယ်ဆိုတော့ကျွန်တော်တို့မြေရောက်လှုပ်ရှားမှုတွေအနေနဲ့သူတို့ပြေးဖို့အတွက်အရန်ခက်ခဲပါနေပဲအရန်ကျင်းပါတယ်အဲ့တော့ဒီ Vivo Fighter လေးအနေနဲ့နောက်ဆုံးသတင်းတင်ကျင်လို့ပြည်သူတွေနဲ့မသွားတင်မလားတင်ဖြစ်အောင်တင်ကျင်နေဆိုလို့ရှိရင်ဖြစ်ပြီးဒီနေ့2နာရီအကြာသို့မဟုတ်3နာရီအကြာမှတင်ပေးပါရင်ပေါ့နော်ကျွန်တော်တောင်းဆိုတာပါပေါ့ဟိုမတင်နဲ့မပြောဘူးတင်လို့ရတယ်ဒါပေမဲ့အခုဖြစ်တာနဲ့အခုတမ်းမတင်မဲနဲ့ကိစ္စတခုဖြစ်သွားပြီဆိုတာနဲ့2နာရီ3နာရီချာမှတင်လို့ရှိရင်ကျွန်တော်တို့လူချင်းတဲ့ပန်းနိုင်ကိုလည်းရောက်မယ်ပြည်သူတွေနဲ့လည်းတင်ကိုတိတိကျကျသိရမယ်လို့ကျွန်တော်တို့ comment ပေးချင်ပါတယ်ပြည်သူတွေဘက်ကအန္တရာယ်ရှိနေတဲ့နေရာတွေကိုအများပြည်သူသိအောင်ဆိုရှယ်မီဒီယာတွေကနေချက်ချင်းဖြန့်ဝေလိုက်တာကြောင့်တော်လှန်ရေးသမားတွေအတွက်အခက်အခဲရှိနေတယ်လို့ဆိုပါတယ်မန္တလေးဖြစ်စဉ်လို့နောက်ထပ်ကိစ္စတွေမဖြစ်အောင်ပြည်သူတွေဘက်ကပူးပေါင်းပေးဖို့ PDF တပ်သားတို့ကတိုက်တွန်းပါတယ်မန္တလေးမှာဆိုလို့ရှိရင်လည်းဟိုမထင်မှတ်ဖ ೇನೆ speak out လုပ်လိုက်တယ်ထပြီးတော့ Facebook ပေါ်မှာတင်ပြီးတော့ပြောလိုက်တယ်ဒါပေမဲ့အဲ့ဒီနောက်မှာဟိုနင့်နာမှုစိုးကျိုးတွေအများကြီးဖြစ်လာတာပေါ့နော်ဟိုကျွန်တော်တို့ဖမ်းခံရတာမျိုးတွေဟိုတေတာမျိုးတွေအထိဖြစ်လာတယ်ဆိုတော့ဒါမျိုးတွေကိုရှောင်ကျဉ်ပြီးပေါ့နော်ဖြစ်နိုင်သူဟိုမလိုအပ်ဖ ೇನೆဒီလို Facebook ပေါ်မှာတက်ပြီးတော့အဲ့လိုမျိုးဟိုတက်ပြောတာမျိုးတွေမလုပ်ဖို့ပေါ့နော်အဲ့ဒါမျိုးတွေတော့လိုအပ်ပါတယ်ဟိုဥပမာဆိုလို့ရှိရင်တချို့ဆိုရင်ကျွန်တော် Facebook တွေပေါ်မှာတွေ့နေရတယ်ဟိုနားမှာပောက်ကွဲတဲ့အတန်ကြားတယ်ဟဲ့ဒီနားမှာပောက်ကွဲတဲ့အတန်ကြားတယ်ဟဲ့ဒါမျိုးတွေဆိုလို့ရှိရင်တကယ်ဆိုရင်မလုပ်တင်ဘူးပေါ့နော်ဟိုဖြစ်တင်တာကတော့ဟိုစောင့်ကြည့်နေအချိန်တန်လို့ရှိရင်သတင်းမှန်နောက်နေ့ကြလို့ရှိရင်သတင်းမီဒီယာတွေကနေပြီးတော့ချိန်နာပေးတဲ့အခါကျရင်ကျွန်တော်တို့လူချင်းတဲ့ information ကိုလည်းတိတိကျကျသိရမှာပေါ့နော်အဲ့လိုမျိုးတွေကတော့မလုပ်တင်ဘူးဒါပေမဲ့အဲ့လိုမျိုးဒါအများအားဆက်လုပ်မယ်ဆိုရင်ကျွန်တော်တို့ဒီဟို PDF တွေ UD လှုပ်ရှားတဲ့အဖွဲ့အစည်းအနေနဲ့ကြာရင်လုံးဝပါတာမျိုးဖြစ်လာနိုင်တယ်ပေါ့နော်ရန်ကုန်မန္တလေးနဲ့တခြားမြို့တွေမှာဘုံကွဲတာတွေဒလန်တက်ခံရတာတွေမကြာခဏဆိုသလိုဖြစ်ပေါ်နေပေမဲ့ကြောင်းစေယုံနဲ့အများပြည်သူတွာလာနေတဲ့နေရာတွေပြည်သူတွေထိခိုက်မဲ့အရာတွေမှန်သမျှ PDF အဖွဲ့အနေနဲ့မလုပ်ဘူးလို့ဆိုပါတယ်။ကျောင်းတွေမှာဘုံခွဲတာတွေက PDF နဲ့ပြည်သူတွေကြားစိတ်ဝမ်းကွဲအောင်လှုပ်ဆောင်ခြင်းဖြစ်ပြီးပြူစောတိအဖွဲ့ရဲ့ဆောင်ရွက်မှုတွေလို့ PDF တပ်ဖွဲ့ဝင်တွေကပြောဆိုပါတယ်။ကျွန်တော်ထပ်အောင်ပါမြန်မာနိုင်ငံမှာမနေ့က COVID-19 အတည်ပြုလူနာ1580ယောက်တွေ့ရှိခဲ့ပြီးသေဆုံးသူ14ယောက်ရှိတာကြောင့်တရက်တာအတွင်းပိုးတွေ့နှုန်းအမြင့်ဆုံးဖြစ်ခဲ့ပါတယ်။စစ်ကောင်စီလက်အောက်ခံကျန်းမာရေးနဲ့အားကစားဝန်ကြီးဌာနရဲ့စာရင်းအရ
ပိုးတွေ့နှုန်းမှာလည်း20ရာခိုင်နှုန်းထိမြင့်တက်လာပြီးဒုတိယလှိုင်းမှာအမြင့်ဆုံးဖြစ်တဲ့19ရာခိုင်နှုန်းထက်ကိုကျော်လွန်ခဲ့တာပါဇွန်လတစ်လလုံးမှာအတည်ပြုလူနာ13648ယောက်တွေ့ရှိခဲ့ပြီး119ယောက်သေဆုံးခဲ့ပါတယ်စစ်အာဏာသိမ်းပြီးနောက်ပိုင်းဓာတ်ခွဲစစ်ဆေးမှုအရေးအတွက်9ပုံတပုံခန့်ထိတိတာစွာကျဆင်းခဲ့တာကြောင့်ဓာတ်ခွဲစစ်ဆေးမှုတွေအရင်လိုစစ်ဆေးနိုင်ရင်ပိုးတွေ့လူနာအရေးအတွက်ဟာလည်းဒုတိယလှိုင်းထက်မြင့်မားနိုင်ကြောင်းသိရပါတယ်။လက်ရှိမှာတော့နေပြည်တော်ပါဝင်ပြည်내နဲ့တိုင်း14ခုကမြို့ပေါင်း238မြို့မှာ COVID-19 ရောဂါကူးစက်မှုဖြစ်ပွားနေပြီးအတည်ပြုလူနာတွေရဲ့90ရာခိုင်နှုန်းဟာစကိုင်းရန်ကုန်ပဲခူးတို့ကဖြစ်ပါတယ်ရှင်။အာဏာဖီဆန်ရေး CDM လှုပ်ဆောင်ထားတဲ့ဝန်ထမ်းတွေကိုထောက်ပံ့ကူညီပေးကြဖို့မော်လမြိုင်ပြည်သူတွေကဇူလိုင်1ရက်နေ့မှာဆန္ဒထုတ်ဖော်တိုက်တွန်းခဲ့ပါတယ်။မော်လမြိုင်ပြည်သူတွေက CDM ဝန်ထမ်းတွေအားတင်းထားကြဖို့နဲ့ရေးတော်ပုံမှာဆက်လက်ပါဝင်ပေးဖို့တောင်းဆိုခဲ့ပါတယ်။ဒါ့အပြင်စစ်အာဏာရှင်ဆန့်ကျင်ရေးလှုပ်ရှားမှုမှာရာထူးစွန့်ပြီးပြည်သူ့ဘက်ကရည်တည်ပေးတဲ့ CDM ဝန်ထမ်းတွေကိုဂုဏ်ပြုပါတယ်လို့ဆိုကြပါတယ်။မော်လမြိုင်ပြည်သူတွေဟာအာဏာသိမ်းကျန်းဖက်စစ်ကောင်စီကိုဆန့်ကျင်ကြောင်းတပိတ်မျိုးစုံပြုလုပ်ပြီးဆန္ဒဖော်ထုတ်နေတာပါရှင်။ရှမ်းပြည်နယ်မြောက်ပိုင်းသိန်းနီမြို့မှာမျိုးရိုးဗီဇကွဲကိုဗစ်ရောဂါအတည်ပြုလူနာ3ဦးထပ်မံတွေ့ရှိပြီးအတည်ပြုလူနာ10ဦးထိရှိလာတဲ့အတွက်ယောဂကူးစက်ပြန့်ပွားမှာကိုစိုးရိမ်တယ်လို့ဇူလိုင်1ရက်ကဒေသခံတွေက DPP ကိုပြောပါတယ်။ဇွန်လ30ရက်နေ့ကထပ်မံတွေ့ရှိခဲ့တဲ့အတည်ပြုလူနာ3ဦးအပါအဝင်အတည်ပြုလူနာ10ဦးသေဆုံးသူ2ဦးနဲ့ထိစပ်ခဲ့သူ80ဦးထိရှိလာတဲ့အတွက်စိုးရိမ်နေကြပါတယ်။မြို့နယ် COVID-19 ရောဂါကာကွယ်ထိန်းချုပ်ကုသရေးကော်မတီကအတည်ပြုလူနာနဲ့ထိစပ်ခဲ့သူတွေကိုဝင်းဆက်လိုက်လံစုံစမ်းပြီးကာကွယ်ထိန်းချုပ်ဖို့လှုံ့ဆော်ရမှာအားနည်းတဲ့အတွက်ယောဂပြန့်ပွားမှာစိုးရိမ်တယ်လို့အတည်ပြုလူနာနဲ့တရက်ကွက်ထဲနေထိုင်သူတူကပြောပါတယ်။ ကိုဗစ်တည်ပြုလူနာတိုးလာနေပေမဲ့စစ်ကောင်စီကဖိအားပေးဖွင့်လှစ်ထားတဲ့စာသင်ကျောင်းတွေကိုယာယီပိတ်တာစားသောက်ဆိုင်တွေလက်ဖက်ရည်ဆိုင်တွေမှာလူစုလူဝေးနဲ့ဆိုင်ထိုင်စားစနစ်တွေကိုပိတ်ပင်တားမြစ်တာမရှိဘူးလို့ဒေသခံတွေကဆိုပါတယ်ရှင်။မြန်မာနိုင်ငံအတွင်းကိုရိုနာဗိုင်းရပ်စ်ကူးစက်မှုဟာဗုဒ္ဓဟူးနေ့ကကူးစက်မှုအသစ်1508ခုရှိခဲ့ပြီး9လအတွင်းတရက်တာအမြင့်ဆုံးဖြစ်တာကြောင့်မြန်မာနိုင်ငံဟာ COVID-19 ကိုတိုက်ဖျက်ဖို့တလတာဆောင်ရွက်မှုတွေကိုတိုးမြင့်ခဲ့တယ်လို့ COVID-19 ထိန်းချုပ်ရေးဗဟိုကော်မတီအရသိရပါတယ်။မြန်မာနိုင်ငံရဲ့ရပ်ဖက်လေကြောင်းဌာနက2021ခုနှစ်ဇွန်လ30ရက်နေ့ကနေဇူလိုင်လ31ရက်နေ့ထိအပြည်ပြည်ဆိုင်ရာခရီးသွားလာခြင်းအားတားမြစ်ထားမှုကိုရက်ထပ်တိုးလိုက်တယ်လို့Myanmar Airways International MAI ကသူ့ရဲ့တရားဝင် Twitter အကောင့်ကနေဇွန်လ30မှာကြေညာခဲ့ပါတယ်။ဒါ့အပြင် MAI နဲ့ Air Cambodia တို့ဟာတာချီလိတ်၊ကျိုင်းတုံ၊ကလေး၊တဝယ်၊မြိတ်၊ကော့သောင်းနဲ့လာရှိုးမြို့တွေကိုလည်းပြည်တွင်းပြန်သန်းမှုများကိုယာယီရပ်နားထားပါတယ်။လူဦးရေ55သန်းရှိတဲ့မြန်မာနိုင်ငံဟာနိုင်ငံတကာစီးပွားရေးလေကြောင်းခီးစဉ်တွေနဲ့ဗီဇာမျိုးမျိုးထုတ်ပေးမှုနယ်စပ်တွေမှာပြည်ဝင်ခွင့်တွေထုတ်ပေးမှုတွေကိုအနည်းဆုံးဇူလိုင်31ရက်ထိဆက်လက်ပြီးကန့်သတ်ထားပါတယ်။ည10:00နာရီကနေမနက်4:00နာရီထိညမထွက်ရအမိန့်တွေလည်းဆက်ရှိနေပြီးရုပ်ရှင်ရုံတွေပွဲတော်တွေတေဂီတပွဲပါဝင်အများပြည်သူဖျော်ဖြေရေးလှုပ်ရှားမှုတွေကိုလည်းခွင့်မပြုပေးဘဲ2020ခုနှစ်မေလကတည်းကတားမြစ်ထားပါတယ်ရှင်။မြန်မာနိုင်ငံရဲ့ကုန်ထုတ်လုပ်မှုဝယ်ယူမှုမန်နေဂျာညွှန်းကိန်းဟာဂျားနေအမှတ်50အောက်မှသာရှိနေသေးပေမဲ့လည်းအရင်လက39.800ကနေဇွန်လအတွက်41.5ကိုအနည်းငယ်တိုးတက်ခဲ့တယ်လို့ IHS Market ရဲ့အစီရင်ခံစာမှာဖော်ပြထားပါတယ်။စစ်တပ်အာဏာသိမ်းမှုကြောင့်အတားအဆီးတွေဆက်ရှိနေတာနဲ့အမျှထုတ်လုပ်မှုနဲ့အမှားအဆအသစ်တွေထပ်ပြီးရှော့ကျလာနေတာကနေအလုံးစုံကျဆင်းမှုဖြစ်သွားတယ်လို့အစီရင်ခံစာကဆိုပါတယ်။ဒါပေမဲ့လည်းအရင်နှစ်တွေကနဲ့နှိုင်းယှဉ်ရင်တော့စီးပွားရေးကျဆင်းမှုကလျော့နည်းနေပါတယ်။မေလကလေးကငွေကြေးဖောင်းပွားမှုဖိအားတွေလျော့နည်းနေချိန်မှာဒီလအတွင်းထုတ်လုပ်မှုအလောက်ကိုင်တဲ့အခွင့်အလမ်းဝယ်ယူမှုကျဆင်းနှုန်းကလျော့နည်းသွားတယ်လို့IHS Market စီးပွားရေးပညာရှင်
ရှရီယာပတ်တက်ကပြောကြားခဲ့ပါတယ်ပြီးခဲ့တဲ့နှစ်ကအောက်တိုဘာ1ရက်ကနေဇွန်လ18ရက်ကြားဒေါ်လာ29ဘီလီယံကနေ21.48ဘီလီယံထိကုန်သွယ်မှုကျဆင်းခဲ့တယ်လို့အစိုးရပိုင်သတင်းစာ Global New Light of Myanmar မှာစီရင်ခံထားပါတယ်မြန်မာနိုင်ငံရဲ့ရေကြောင်းကုန်သွယ်မှု25%ရော့ကျလာတာကနေ20%ထိုးကျသွားပြီးပို့ကုန်ပိုင်းမှာ18%နဲ့ဝင်းကုန်ပိုင်းမှာ30%ကျဆင်းသွားတယ်လို့ဆိုပါတယ်ရှင်DPP ရုပ်မြင်သံကြားရဲ့ည8:00 နာရီထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်